မင်္ဂလာပါဗျ။ဒီနေ့မှပြောတဲ့သတင်းစကားအစီအစဉ်ကိုကြည့်နေကြရတာဖြစ်ပါတယ်။မင်္ဂလာပါခင်ဗျာ။ဥဒ္ဓရာဆိုပါ။မိမိသစ္စာသတင်းဆောင်ကြံတဲ့အဒီတာချုပ်ပါခင်ဗျာ။ Sky Daily News ရဲ့အဒီတာချုပ်တော်တော်ဝင်းပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ကျွန်တော်ကမြန်မာ Nation Voice အဒီတာချုပ်ဦးဝင်းမော်ပါဗျ။တို့ဒီတစ်ပတ်ဆွေးနွေးမယ့်ခေါင်းစဉ်လေးတွေအရင်ပြောပါဦးဥဒ္ဓရာဆို။ဟုတ်ကဲ့ဒီတစ်ပတ်ဆွေးနွေးမယ့်ခေါင်းစဉ်ကတော့ဒီလမှာကြာရောက်တဲ့ကျွန်တော်ဒီဗုဒ္ဓဘာသာရေးအထိမ့်မှန်နေတစ်ခုဖြစ်တဲ့မြုံလာပြည့်နေပေါ့နော်မာသမယနေလို့လဲခေါ်တယ်အဲအကြောင်းလေးကိုဆွေးနွေးကြပါတယ်။ဟုတ်ဘာသာရေးပေါ့ဘာသာရေးပေါ့ဟုတ်တော်တော်လားရောအဲဒီတစ်ပတ်ကျတော့လေနည်းနည်းအထူးဆန်းလေးလာလို့ဒီဥစ္စာပေါ့နော်ဒီမွန်ပြည်နယ်ဘလူးကျွန်းချောင်းဆုံမြို့နေရာနေပြီးတော့ဒီ38ကြိမ်မြောက်ဆုံးပရိသတ်ပင်ပေါ့နော်စက္ကတ်လှူဒန်းနဲ့အကြောင်းအရာလေးကိုဒီမှာဆွေးနွေးတော့မှာဖြစ်ပါတယ်။ဟုတ်ဒါလည်းဘာသာရေးနဲ့ဆက်ဆက်တာပဲ။ဆက်ဆက်တာ။အဲကိုရီးယားတော့နိုင်ငံတကာသတင်းလေးပါပဲပြန်လာဒါပေမဲ့အဲဘာသာရေးနဲ့ဆက်ဆက်တာလေးလည်းဆက်ဆက်ပြီးမယ်။ဘာရုပ်ဆရာတော်ဘုရားကြီးဟောကြားခဲ့တဲ့တူလေးတွေပါတူလေးတစ်ခုပြီးတော့ဘောလိမြိုင်ဆရာတော်ကြီးဟောကြားခဲ့တဲ့အတူလေးတွေနဲ့မေတ္တာအကြောင်းပေါ့လေအဲ့ဒါနဲ့မေတ္တာပြောင်းကြတဲ့အကြောင်းလေးနဲ့ကဘာကြီးရဲ့အခုပြိပက္ခလေးတွေအကြောင်းကိုတွဲပြီးတော့တင်ပြပေးမယ်ဗျဘုသူတော်ကြီးစောက်လိုက်ပါဦးဟုတ်ကဲ့ပါခုကျွန်တော်တို့ဒီလားနဲ့မကြောက်တယ်ပေါ့နော်နေုံလာပြည်နေပေါ့ဒီနေုံလာပြည်ဆိုတာကျွန်တော်တို့ချိန်ခါတော့ကဒီမဆော်ပြတဲ့တော့နေကြချီစဉ်လက်ထက်ကလေးကဒါကပိလဝုနဲ့ဒီပေါ့နော်သူရဲ့ဒီဆွေမျိုးတွေလည်းပြောလို့ရကောလီယပြည်တော်တစ်ခုကလယ်သမားတွေကဒီဂျားမှာရှိတဲ့ယောဟီနိမြည်ဒီမျိုးကိုဝေချမ်းပြီးတော့တုံးဆွဲပြီးတော့စိုက်ပြိုးကြတယ်။ဒါပေမဲ့အဝေမတက်ရင်လည်းအလိုပြဿနာတွေဖြစ်ကြတာပေါ့။ပြဿနာတွေဖြစ်ကြတော့နှစ်ဖက်ဒီမျိုးတွေအကုန်လုံးကဒါတိုက်မခိုက်မဲ့ပေါ့လေ။ဟိုလူမပြောတော့တတ်မဖြစ်ဘူးအဲ့လိုဖြစ်နေတာပေါ့။ကျွန်တော်တို့ရန်ဆောင်လို့တကယ်လည်းတိုက်ပွဲတွေဖြစ်တော့မကြီးကြီးမားမားဖြစ်တော့မှာပေါ့နော်။အဲ့ကောင်ဘလူးမထိုင်းလို့မရတော့အဲ့ကောင်မြတ်စွာဘုရားကနေလာပြီးတော့တရားဟောတာပေါ့နော်။ဒီလိုမျိုးချင်းချင်းဒီလိုမျိုးဖြစ်ရဘူး။ဒီဗာမုတ်တဲ့အကြောင်းတစ်ခုပြုပြီးတော့ပေါ့နော်။ရှင်ရှင်ပြိပက္ခမဖြစ်ရဘူးဖြစ်ရင်ဒါသွေးမြေကြပြီးတော့တစ်ဖက်မှာအကျိုးမရှိဘူးပေါ့နော်အဲ့ဒါနဲ့သူကမြတ်စွာဘုရားကဇတ်တော်လေးတွေပေါ့လေဒါဝဲဝန်တဲ့ယုတ်ကဆူနာဇတ်တို့နောက်ဒီမြေပြိုတဲ့ထင်ပြီးတော့ယုံတကောင်းဖပြတဲ့အခါမှာအကုန်လုံးတိရစ္ဆာန်တွေတော့ကရောက်တဲ့ဇတ်တို့နောက်ပြီးတော့နောက်ပြီးဆုံးမှနေပြီးအရာကြီးတဲ့ဆင်ပြောင်းပြီးအောင်နိုင်တဲ့ဇတ်တွေနောက်ညင်ညွတ်မာတာဒါရန်သူအောင်နိုင်မယ်ဆိုတဲ့ဟာတွေကိုကိုချင်းချင်းညင်ညွတ်ပါပေါ့နော်မညင်ညွတ်ရင်အချင်းချင်းကဒီလိုပျက်စီးတတ်တယ်ဆိုတဲ့ဟာတွေကိုဟောပြောတဲ့အခါကျတော့အဲ့ဒီမှာရှိတဲ့အဲ့ဒီဒီကပိလဘုတ်ကိုဟောဘကဒီကောလီယာမှာရှိတဲ့ဒီမျိုးသားတွေအကုန်လုံး900ရဟွေသွားရ900ရဟွေသွားတော့သူမိမတွေကြံကြတာဟုတ်လားရဟွေသွားရရဟွေသွားတော့ဒါဒီမြတ်စွာဘုရားစီပါသွားရပါသွားတော့အဲ့ယဟန်နေကဒီသာသနာမှာမပြောဘူးဗျဇနီးမယောအောက်မေတ္တိရတယ်ပေါ့အောက်မေတ္တိရတော့မြတ်စွာဘုရားဟိမဝန္တာကနေပြီးတော့ကုနာလရေအောင်ခေါ်ပြီးတော့တစ်ခါဒီကုလနာငှမင်းရဲ့ဇာကြောင့်ခေါ်တယ်ခေါ်တဲ့ခါမှကျတော့အရိယာဖြစ်သွားတယ်သောတပန်ဖြစ်သွားတယ်ပေါ့နော်နောက်တစ်ခါကျကုလနာရေအောင်နေပြီးတော့ကပိလဘုတ်ပြည်နီးဒီမဟာသမယတုတ်ခေါ်မဲ့မဟာဝန္တောကြီးကိုပြန်လဲကြွပြီးတော့အမဒီရဟန်းတွေကိုခေါ်ပြီးတော့ဗောနော်အထုပ်စကိုင်းတကရဟန်းတွေအကုန်လုံးကဒီရဟန်းနာဖြစ်သွားတာဗောနော်ရဟန်းကိစ္စပြီးပြီးတော့ရဟန်းနာဖြစ်သွားတယ်အဲ့မဟာဝန်တော်မှာပဲအဲ့မဟာသမယတုတ်ကအမှဟောတာမြုံလာပြည်နှစ်မှာအဲ့ရဟန်း900ဗောဒီမဟာသမယတုတ်ဟောတာဗောနော်အဲ့ခါကျတော့ထူးခြားချက်ကဘာလဲဆိုတော့အဲ့ရဟန်း900ကိုမဟာဝန်တော်မှာဟောတဲ့ခါတဲ့နတ်တွေမြမာတွေနဂါးတွေခလုံးတွေအကုန်လုံးရုပ်ကုသဘုံမှာအကုန်လုံးတစုတစည်းတဲ့ရောက်ရှိလာတယ်တဲ့ဘယ်လက်ထက်မှာမှဒီလိုမျိုးဖျားဟောဖျားတရားဟောတဲ့ခါသောသောညီနဲ့စူးဝင်မှုမရှိခဲ့ဘူးဒီမဟာသမယတုတ်ဟောတဲ့နေုံလာပြည့်နေ့တရက်ပဲအဲ့တနေ့မှာပဲလူတွေနဲ့တည်းမြမာတွေအကုန်လုံးယဟန်တွေအကုန်လုံးပေါ့နော်စူးဝဲဆောင်ကြီးအတွက်ကြောင့်လို့အဲ့ဒါကိုပဲအဲ့လိုစူးယုံလို့ကိုမဟာသမယလို့ခေါ်ခြင်းဖြစ်ပါတယ်တဲ့ဒီလိုနဲ့တည်းမြမာတွေထူးခြားပြီးစူးဝဲခဲ့တဲ့နေုံလာပြည့်မဟာသမယနေ့ကိုအကြောင်းပြုပြီးတော့ဒါမဟာသမယနေ့ခါတော်နေ့ဆင်းရဲလာကြတာပေါ့နော်ဒီလိုမဟာသမယတုတ်ကိုဟောတဲ့အတွက်ကြောင့်လို့ဒီထူးခြားချက်လေးတွေရှိတယ်အဲ့ဒါကတော့ဒီအဲ့ကပိလဝုနဲ့ကောလီယာတို့ဒီညှင်းခုန်ပြီးတော့ဒါတူတက်မဲ့ဖျက်မဲ့ပေါ့လေအဲ့လိုမျိုးဝင်မတက်ဖြစ်ပြီးတော့အဲ့ညင်ကုန်တဲ့ရံပေးကနေကင်းဝေးသွားတယ်။နောက်တော့ကစစ်မဖြစ်မဲ့ရံပေးကနေကင်းဝေးသွားတယ်ပေါ့။နောက်တော့ကမင်းသား900သာသနာ့ဘောင်လိုဝင်တယ်။ဝင်တဲ့မင်းသား900ကလည်းရဟန္တာတွေဖြစ်တဲ့နေပေါ့နော်။နောက်တော့ကဒီမာသမယတုတ်ဒီဟောတဲ့အတွက်ကြောင့်မို့လို့ဘိက္ခုနီသာသနာလဲလမ်းစာပေါ်တဲ့နေလဲဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီမာသမယတုတ်ကတပည့်တော်ဘာသာဝင်တွေအတွက်အမတမအောင်နတ်တွေရှိတဲ့တုတ်ပေါ့နော်။နတ်တွေရှိခင်းတယ်ဆိုလို့စစ်စစ်ရှင်းတယ်ဆိုလို့ရှိရင်ဒီတုတ်ကိုရွေးပေးကြပါတဲ့။ဒီတုတ်ရဲ့အဓိကပေးခြင်းတဲ့ message ကတော့ဘာမို့တဲ့အာဃာရတွေအတားတွေကိုပဲကြည့်လေယောနီမြေကိုအကြောင်းပြုပြီးတော့ဆွေမျိုးတွေကြီးပဲကပိလဝုနဲ့ကောလီယာဆိုတာလေဖခင်မျိုးတွေကြီးပဲကပိလဝုရဲ့ကောလီယာဒေဝဒဟာရဲ့တာကိဝင်မင်းသုံးပြီးဒါပေမဲ့ဆွေမျိုးရှင်ချင်းဘေးကြောင့်စီပြီးစစ်ခင်းတော့မယ်အဲ့ဒါဟုတ်တယ်မြတ်စွာဘုရားငញ្ញញ្ញရေးတရားပါဟောတာပေါ့နော်မာသမယတို့ဆိုငញ្ញញ្ញရေးတရားပေါ့ငញ្ញញ្ញရေးကိုပဲဥတည်ပြီးတော့ကျွန်တော်နိုင်ငံပြည်ထောင်စုဒီမှာနိုင်ငံကြီးမှာလေငញ្ញញ្ញရေးကိုပဲဥတည်ပြီးတော့မာသမယတို့အတိုင်းပဲဟာတူးနဲ့တူးတစ်ဖွဲ့နဲ့တစ်ဖွဲ့တပီနဲ့တပီနဲ့လူမျိုးနဲ့လူမျိုးပေါ့လေအာဃာရတွေမထားဘဲနဲ့ငញ្ញញ្ញញ្ញနဲ့ချစ်ဆက်သွားကြပါစို့လို့ဒါမာသမယတုတ်ကိုအကြောင်းပြုပြီးတော့ဆွေးနွေးလိုပါတယ်ခင်ဗျာဒီမွန်ပြည်နယ်ဘလူးကျွန်းပေါ့နော်ဘလူးကျွန်းမှာရှိတဲ့ချောင်းဆုံမြို့နယ်အဲချောင်းဆုံမြို့နယ်ကိုတပိရကဒရမင်းကွန်းဆရာတော်ဘုရားကြီးပေါ့နော်ဦးဝီစိတ်တာတာရပြည်ဝန်သားကအဲကြွချီတော်မူခဲ့တယ်အဲတုန်းကဆိုလို့ရှိရင်အဲရွာသူရွာသားတွေကိုပေါ့နော်အဲကြီးရွာသူကြီးရွာသားတွေကိုဒီတိနှစ်
ဘောနော်တင်းနေကြောင်၃ချောင်းကိုဆုံးဆက်ကလူရန်ဘူကိုဆရာတော်ဘုရားကြီးကမိန့်တော်မူခဲ့တယ်ဘောနော်အဲ့ဒါကိုလေရွာသူရွာသားတွေကဒီနေ့ဒီချိန်ထိသူကတသိမသိမ်းသူကလိုက်နာပြီးတော့နှစ်စင်ဘောနော်သူကဆရာတော်ဘုရားကြီးတတ်မှတ်ပေးခဲ့တယ်ဒီနေုံလာဆန်း73ရက်73ရက်ကိုကြတော့သူတို့ဒီဗာလဲပဲကုကလပ်ဘောနော်ပဲကုကလပ်မင်းကုန်းတီဗီရက်ကအကြောင်းရယ်နေုံလာဆန်း14ရက်ဆိုလို့ရှင်သူတို့ဒီကဘာကြီးတန်ခါတက္ကသိုလ်ဘောနော်တန်ခါတက္ကသိုလ်မှာဒီပြီးလို့ရှင်နေုံလာပြည့်ကျော်2ရက်နေ့ဆိုလို့ရှင်တော့စကိုင်းရမိုးမိတ်ဘောနော်မိုးမိတ်မင်းကုန်းတီနီဘောနော်အဲ့အကြောင်းတွေကိုဆုံးဆက်ကလှူဒန်းရမယ်ဆိုတော့ဆရာတော်ဘုရားကမိန့်ခဲ့တယ်ဘောနော်အဲ့မိန့်ခဲ့တာက1984ခုနှစ်ကဒီတိပိရကနိကာယသာသနာပြုဥပဒါကအဖွဲ့ဆိုပြီးတော့1984ခုနှစ်မေ25ရက်နေ့မှာအမင်းကဆရာတော်ဖခင်ကြီးအဖွဲ့စည်းပေးခဲ့တယ်။ဖွဲ့စည်းပေးခဲ့ပြီးတော့အဲ့အဖွဲ့စည်းရနေပြီးတော့သူကအဲ့သူတို့ဆုံးဆက်ကလူတန်းမဲ့အချိန်မရောက်ခင်ပေါ့နော်သူတို့တရားကြေးရတစ်ခုစီပေါ့နော်ကြေးရတစ်ခုစီလိုက်လံပြီးတော့အလူငွေကောက်ခံတယ်ပြီးလို့ရှိရင်ရပြီးလို့ရှိရင်အဲ့မွန်ပြည်နယ်ကနေပြီးတော့ဒီယိုရန်ကုန်တက်လာပြီးတော့နှစ်စင်နှစ်တိုင်းဆရာတော်ဖခင်မိန့်ခဲ့တဲ့ရက်တွေအတိုင်းပေါ့နော်အကုန်လုံးသူကဆုံးနေဆက်ကတာဟိုပြီးလို့ရှိရင်အဲ့ရွာကလည်းဒီတရွာတည်းလောက်တာမဟုတ်ဘူးဒီမင်းကုန်းကလည်းဒီဥစ္စာပေါ့နော်ဘလူးကျွန်းကလည်းပေါ့နော်တရွာတည်းလောက်တာမဟုတ်ဘူးကြေးရွာပေါ့အားလုံးပေါ့80နဲ့ရှိရရှိတယ်အဲ့ကြေးရွာအကုန်လုံးကနေပြီးတော့ဒီအလှူအတွက်ကိုတည်တံ့ပေါ့နော်အဲ့အဲ့လိုမျိုးတွေပေါ့ဟိုအကုန်လုံးကစုပေါင်းပြီးတော့ပြီးလို့ရှိရင်ရန်ကုန်တက်လာမယ်ရန်ကုန်တက်လာပြီးတော့ဒီမှာဆုံးနေကတ်မယ်ပေါ့နော်ဆက်ကလူတန်းပြီးလို့ရှိရင်ဒီစကိုင်းကိုပြန်ပြီးတော့လာပြည့်ကျော်2ရက်နေရောက်လို့ရှိရင်ပေါ့အဲ့လိုမျိုးဆုံးနေဆက်ကတ်တယ်ပေါ့နော်အဲ့ဒါကကြတော့ဘလို့ဘာတွေ့ရလဲဆိုတော့ဒီသမလို့ဒီရန်ကုန်မှာတော့မှအနည်းနာတော့မှဆုံးကတ်ဖို့ဟာပေါ့နော်ဘလို့ရမလဲဟိုတခါကြီးကျရင်မိသားစုဘာညာတွေရှိရယ်ပေါ့နော်သူတို့ဆိုဒီမှာဒါဘတော်မမေ့ဘူးပေါ့နော်လှုပ်လာခဲ့20တော့အစင်လာတခုလို့ဖြစ်နေတာနှစ်စင်လည်းလှုပ်လာတယ်ပြီးလို့ရှိရင်အခုဆိုလို့ရှိရင်ဒါ38ကြိမ်ဆိုတာနည်းနည်းနော်ဒါအကြိမ်ကြီးအကြိမ်တွဲမဟုတ်ဘူးပေါ့နော်သူကဒါကိုသူကအစင်လာတစ်ခုအနေနဲ့လဲသူကဆက်လက်ပြီးတော့လဲလှုပ်ဆောင်သွားမယ်ပြီးလို့ရှိရင်ဟိုနောက်ဆက်ပေါ့နော်မျိုးဆက်တဲ့လူငယ်တွေတော့ကိုလဲဒီဥစ္စာအများအန်းသူတို့ရှိနေသေးတယ်တက်ရှိနေတာရှိလက်ဆင်ကမ်းပေါ့နော်အဲ့လိုမျိုးဝါဖြစ်တယ်ဒါကဟိုဟာဒီကဘာရေးတန်ခါတက္ကသိုလ်မှာဆိုလို့ရှိရင်တန်ခါတော့450ကိုသူကဆုံးလောက်တာဟိုမှာမင်းကုန်းမှာကြတော့မင်းကုန်းတင်းနီမှာကြတော့တန်ခါကြောင်းရှိတန်ခါတွေပေါ့ပေါ့နော်ဆုံးလောက်နေဒီကဘာကြီးမှာကြတော့တန်ခါ450ကိုသူကဆုံးလောက်နေပေါ့အများကြီးရန်ကုန်2ရက်ရန်ကုန်2ရက်စကိုင်း1ရက်ပေါ့နော်တော့အဲ့ကြောင်ဆရာတော်ကြီးမိန်ကြခဲ့တဲ့ကြောင်ပေါ့အဲ့3ကြောင်ကိုအများရန်ဒါနှစ်စင်မပြတ်မကွက်ပေါ့နော်အဲ့ဒါကလည်းဒီကနေပြီးတော့ကြည့်ရှုသူတွေအနေနဲ့ပေါ့နော်ဒါသူတို့ရဲ့လုံယုံလုံပုံလုံးလေးတွေလုံယုံလုံစင်လေးတွေပေါ့နော်ကြည့်ရှုပြီးတော့တရားတရားပွားများပြီးတော့ဒီဒါတို့ဒါတို့ခေါနေအောင်ဒါတော်တော်တောင်လဲဟိုဘယ်သူမှလည်းမလုံနိုင်ကြဘူးပေါ့နော်ဒါဟိုနင်းနနာလည်းမဟုတ်ဘူးအဝေးမွန်ပြည်နယ်ကနေတော့လာရတာဆိုတော့လေအဲ့လိုမျိုးလေးပေါ့ဟာဒါမင်းကဆရာတော်ဘုရားကြီးသူတို့ကကြီးညိုလေးစားပြီးတော့လှုပ်လာတဲ့အတွက်ကြောင့်မလို့ဒီကနေပြီးတော့လဲဒါဒါတို့ခေါ်ရဲဆိုတဲ့အကြောင်းလေးကိုဒါပြောပြချင်တာပါဒါအင်မတန်ဒီချီချီဘူးလည်းကောင်းပါနော်သူတို့ရဲ့ဆွဲနေဆွဲနေပေါ့နော်ဘာသာတရားကိုလေဘာကြောင့်ဆရာတော်ကြီးဘာပြောလဲဆိုတော့ကဘာကြီးကပူနွေးလာတာဟုတ်တဲ့လူတွေကဆွေးနွေးဖြည့်ဆည်းမှုပဲလုပ်နေကြတယ်တဲ့ဟိုပူနွေးလာနှစ်ခုလုံးပြောတာပါလေဟိုသိပ်ပံဟိုတဘာဝဟိုရပါအိုဆုံးလောပေါက်တယ်ကြီးလာတယ်ပူတာလည်းတခုနောက်ပြီးတော့စစ်မဲ့ဒီပြိပခါတွေပူများလာတာနော်ကဘာကြီးနေရာနှက်မှာဖြစ်နေကြတယ်တိုင်းပြီတော်တော်များများမှာအဲ့ဒီဟာလေဒါပူနွေးအဲ့ဒါလေအဲ့ဒီပူနွေးမှုတွေပဲသူတို့ကဖြည့်ဆည်းမှုလုပ်နေကြတယ်မေတ္တာတွေခန်းချောက်လာလို့လူရဲ့ရင်ထဲကပူနွေးလာတဲ့ဟာပေါ့ပူလောင်လာတဲ့ဟာကိုကြတော့ဆွေးနွေးဖို့သတိမရကြဘူးတဲ့ရင်ထဲကပူနွေးလာတာပူဆိုးတယ်တဲ့အထူးသတိထားကြဖို့လိုအပ်ပါတယ်ဆိုပြီးဆရာတော်ကြီးကတိုက်တွန်းထားတယ်သူပြောတာတူတူလိုရဒါလေးပဲဒါပေမဲ့ဒါကဘာကြီးနဲ့လက်ရှိဟောလဲလေထင်ခတ်နေပါတယ်သတိထားကြဖို့ဟိုမေတ္တာတရားခန်းချောက်နေတယ်လို့သူဆရာတော်ကြီးကသုံးပါတယ်အဲ့ဒီမှာဟိုဘာလဲဒီဘောလုံးရဲ့ဆရာတော်ကြီးကကြတော့သူလက်တူတူလိုရသူကဘာပြောလဲဆိုတော့မေတ္တာခံကြောက်တော်လို့ဆရာတော်ကြီးကမေတ္တာတွေပြတ်နေကြတယ်လို့သူကသုံးတယ်။မေတ္တာပြတ်ခြင်းဟာလေကဘာရဲ့လောကကြီးကိုမဆူထားပါနဲ့တဲ့။မိသားစုတွေဆွေမျိုးတွေအတွင်းမှာပဲခုနကပိလဝတ္တဘာလို့မှာဖြစ်တယ်လို့ပြောနော်။မိသားစုဆွေမျိုးတွေမှာလေမေတ္တာတွေပြည့်ရွေးနေတဲ့ခြင်းတွေဖြစ်နေတယ်တဲ့။ဆရာတော်ကြီးကထပ်မိန်သွားတယ်သူမပြန်လွန်တော်မူခင်လေ။အဲ့တော့လူရအတ္တစိတ်တွေပူကြီးမားလာနေတယ်ဆိုတာကိုလည်းပေါ်ပြနေကြတယ်တဲ့။အဲ့တော့မေတ္တာပြတ်ရတယ်ဆိုတာဘာကြောင့်လဲဆိုဝိတ္တရားပြတ်လို့ဖြစ်ပါတယ်တဲ့။ဝိတ္တရားပြတ်ဆိုတာဂျူဒီမဟုတ်လေဝိတ္တရားစာတော်ဝင်ရောက်ခိုင်းလို့တာမလို့လုတ်ကလေးရောမေဟာဝတရားတွေပြက်လို့ဝတရားပြက်တယ်ဆိုတော့ကိုချင်းစာတရားခေါင်းပါလို့ဖြစ်တယ်တဲ့ဆရာတို့တစ်ချက်ချင်းချိတ်ဆက်ပေးပါတယ်ဟုတ်ကိုချင်းစာတရားခေါင်းပါတယ်ဆိုတော့ငါဆွဲဆိုရဒိဋ္ဌိပေါ့နော်အတ္တမနာကြီးမားလို့ဖြစ်တယ်တဲ့အဲ့ငါဆွဲဒိဋ္ဌိကြီးမားခြင်းကတော့တိရိစ္ဆာန်စိတ်မကုံသေးလို့ဖြစ်ပါတယ်ဆိုပြီးတော့ပြက်ပြက်သားသားလေးဆရာတို့ဟောသားတယ်ဆိုတော့ကလူတွေတိရိစ္ဆာန်စိတ်တွေပေါက်ပေါက်လာကြတယ်ပေါ့နော်ကဘာပေါ်မှာလဲမာရီဖြစ်နေလဲဆိုတော့အရှိလေပိုင်းမကြည့်ကြည့်နေတူအုပ်စုကြီးနဲ့ဒီဘက်နောက်နဲ့ရှိပြီဘက်ကအများကြီးပဲအများကြီးပဲဟိုနိုင်ငံတိုင်းမှာလည်းခုနပြောတဲ့ပူလောင်မှုတွေဖြစ်နေတယ်ဆရာတော်ကြီးနှစ်ပါးအဲ့ဒါကိုထောက်ပြသွားတာဟိုခုပြိဘက်ခါရအားလုံးကယင်းနေရလာတာယင်းနေရခုနပြောအတ္တမလာဒိဋ္ဌိတွေကြောင့်ဒီပြိဘက်ခါရပူကြီးမလာအဲ့အပူတွေလည်းထိန်းကြအောင်လို့ဆိုပြီးဆရာတော်ကြီးနှစ်ပါးကခတ်တူလိုလေးမိန်ထားတယ်တန်ရှင်ကြီးကတက်လာတယ်ပေါ့ယင်းနေရအပူတွေကလည်းတက်နေတယ်အဲ့ဒါကိုပြောချင်တာခုနဆရာတော်ကြီးနှစ်ပါးပြောရတဲ့ဟာနဲ့ဆက်ဆက်ပြီးတော့မေတ္တာတွေပြတ်ပြီးတော့မကောင်းဘူးလေ
ဟိုချခြင်းနဲ့ချင်းနဲ့စိတ်တွေမားနေကြတယ်ရန်နေဖြစ်ကျင်နေကြတယ်ဗောလေဟိုတစ်ဖက်နဲ့တစ်ဖက်နိုင်ငံရေးကစားမှုတွေစီးရေးစမ်းသပ်မှုတွေအပြန်အလှန်ပြားပီးမှုတွေမဖြစ်နိုင်တဲ့တောင်းဆိုမှုတွေကိုတွေးကြပါလိမ့်မယ်တဲ့ဂါဇာမှာလည်းဒီဘက်ကမပြီးသေးဘူးပြီးသေးတယ်ဟုတ်တော့ခမဂါဇာမှာလည်းဟိုပြီးရဲ့ဘက်ကဆိုရင်သူ့ရဲ့တရားခံတွေလွမြောက်ယူတဲ့ဟိုဝင်ပြီးတော့စစ်စင်တစ်ခုလုပ်တယ်ပြင်းပြင်းစစ်စင်ဇာခံတွေကိုကယ်လိုက်နိုင်တယ်နှစ်ယောက်တင်တယ်ကယ်လိုက်နိုင်ဒါပေမဲ့ဟိုဘက်မှာအများကြီးပေးကုန်တယ်ဒီဇာခံကိုကယ်လိုက်ပြီပြိပက္ခဆိုတာယင်တဲ့အပူတွေပေါ့အဲ့တော့ခုနအမေရိကန်မှာလည်းဘာတွေဖြစ်နေလဲဆိုတော့အဲပါတီနှစ်ခုရှိတယ်ဒီမိုကရက်တစ်နဲ့ဟိုပါပေါ့ရီပပလီကန်ကအချိန်တော့တို့ကဘယ်ပါတီတက်တဲ့နိုင်ငံတို့နိုင်ငံရဲ့အကျိုးစီးပွားအတွက်ကိုပဲတို့ကနိုင်ငံအတွက်လုပ်ကြတယ်ပေါ့ပြည်သူအတွက်လုပ်တယ်ပေါ့ဒီထားပါတော့ခုကတော့ဘာအတွက်လုပ်လဲလက်စားတွေချိန်နေကြတယ်တဲ့ဟိုဂျိုးဘိုင်ဒန်တို့ကလည်းဟိုထရန့်ကြီးကိုရာဇဝမှုတွေတရားစွဲတယ်53ခုဆိုတာမသိဘူးစွဲတယ်ပြီးခဲ့ဘက်ကတော့ပြောခဲ့တယ်ဟိုဘက်ကလည်း Republican တွေကလည်း Democratic ဒီဂျိုးဘိုင်ဒန်သားကိုအမှုတွေအများတနက်မှုတွေပါနဲ့ဆွဲတယ်ပြန်လာမဖြစ်ကုန်လို့ဆိုတော့အညှိုးတွေကြီးကုန်တယ်ဟုတ်ကဲ့ပြောတယ်ရင်းနေမျက်တာတွေပြက်ကုန်တော့အပူတွေနောက်ပြီးတော့တို့နိုင်ငံအတွက်ဒီလောက်ရမယ်စားအရင်တော့တို့ဒီသူတွေစီတုံးတက်ထားတာရှိတယ်အရင်တော့ဟိုရှေးဟောင်းပေါ့နော် American ရှေးရှေးခေတ်ငွေနဲ့တရားကျော်200လောက် American နိုင်ငံအတွက်ပဲ UDP စဉ်းစားကြတယ်တဲ့ပြောချင်တာတော့ဒီကမ္ဘာလုံးမှာရင်းနေအပူမီးတွေအပူမီးတွေကြောင့်ပြိပခတွေเนี่ยมาก่อนเลยมีดตอกหลองนี่ครับเนี่ยมีดเอาล่ะเสียบางทีอย่าเปล่าเนี่ยเนี่ยปูมีอยู่ញိမ့်หมดစဉ်းစားမိကြဘူးเนาะเนี่ยเนี่ยปูញိမ့်หมดတော့วิปัตตนาเตียไม่ရှိครับだแม้กูชินษาเตียလေးดิมิตรเตียလေးเปลี่ยนไปโหท้าနိုင်ရင်တော့มากระบายนี้เนี่ยញိမ့်ๆเลยဆိုมีตาสุเลยมาပဲแต่ไต้หวันเปลี่ยนผิดละมั้ยဆိုញိမ့်ๆมั้ยโหတော့ဆုံးชุบလိုက်ရင်တော့กระบายนี้อ่ะปูหลองနေတယ်เสียบางทีနှစ်ป้าแม่มาเจลีတွေอ่ะตูโลလေးดิဆိုอยู่แม้အင်တာရေးကြည့်ပါလေကိုရင်းစားတရားနဲ့မေတ္တာတရားတွေထားကြပါလို့ဆရာတော်ကြီးပြောတာလည်းဒီသတင်းနဲ့ဆက်ဆက်ပြီးတော့တင်ပြလိုက်ပါတယ်ဗျာအဲ့တော့ကျွန်တော်တို့ရဲ့ဝေဖန်ဆွေးနွေးမှုတွေကိုနားဆင်ပြီးကြရတဲ့အတွက်ကျေးဇူးတင်ပါတယ်ဗျာကျွန်တော်တို့ရဲ့ဆွေးနွေးမှုတွေမှာမတော်တဆကြမ်းတမ်းတဲ့စကားလုံးတွေပါသွားရင်ဖြစ်စေဟိုပုံကွေးထိခိုက်မှုတွေမတော်တဆပါသွားရင်ဖြစ်စေဘာသာတရားတွေပေါ်မှာမလေးမစားပြောဆိုမိတာမျိုးတွေပါသွားရင်ဖြစ်စေတောင်းပါပါတယ်ခင်ဗျာကျွန်တော်တို့ရဲ့သတင်းသမားပြောတဲ့သတင်းစကားစီစဉ်ကိုပူပေါင်းတာဝန်ယူထုတ်လွှင့်ခဲ့တာကတော့ MRTV နဲ့မြန်မာမီဒီယာကလပ်တို့ဖြစ်ပါတယ်ဗျာကျွန်တော်တို့မြန်မာမီဒီယာကလပ်ကိုဆက်သွယ်ဆိုရင်ဆက်သွယ်ခြင်းနဲ့ဆိုရင်တော့ဖုန်းနံပါတ် 396669013043 ကိုဆက်သွယ်နိုင်ပါတယ်လို့ပြောကြရင်လည်းကျွန်တော်တို့ရဲ့ဒီဘက်စီစဉ်လေးနှီးကိုချက်ပါတယ်ခင်ဗျာ